ားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဝတ်တုံမြမင်းပါကျွန်တော်ဒီနေ့မှာတော့ဆရာမီးဝေရဲ့ဝိတ္ထုတူပေါင်းချုပ်စာအုပ်ထဲမှာကိုကြီးကျိတ်ဆိုတဲ့ဝိတ္ထုကိုဖတ်ပြပေးတော့မှာဖြစ်ပါတယ်ကိုကြီးကျိတ်အဲဒီလိုဆိုတော့တခါတုန်းကအဖြစ်ပြက်ကလေးတစ်ခုကိုပြေးတရိယာသေးတယ်ဟေးဟူ၍နီတန်းချီလျက်ခေါင်းကလေးငဲ့ကငဲ့ကဖြင့်အံ့ပွေနောက်ချောင်းတို့ကိုလက်တလောပြန်ပြောင်းပြောတတ်သူကကိုကြီးချိတ်ပင်ဖြစ်လေသည်တခါကရွာထဲတွင်စဲအိမ်ကောင်းကိုပိုးတိုက်အနှိမ့်ဆရောက်သွားရာညာဘက်၌အာသုဘအိမ်မှလူစီလှသည်ထုံးစံအတိုင်းပင်ကျွန်တော်တို့လူငယ်တစ်တိုက်လဲကိုကြီးချိတ်နှင့်အတူတနေရာတွင်ဝိုင်းဖွဲ့ထိုင်နေကြသည်ကျွန်တော်တို့ဝိုင်းနှင့်မနီမဝေးနိုင်ကတကြီးမင်းဥနေတို့အမှုပြုသည့်အရက်ထဲမှလူကြီးများရှိကြသည်သူတို့သည်လက်ဖက်တုံနှင့်လက်ဖက်ရည်ကြမ်းတို့ကိုတွင်တွင်စားတောက်ရင်းအဘိဓမ္မာညင်းနေကြသည်သူတို့အထဲတွင်ဖျားတကာဦးအောင်မိုးနှင့်ပွဲစားကြီးဦးပန်းအေးတို့သည်အတန်သည်အကျယ်ဆုံးဖြစ်လေသည်အစတွင်သူတို့အတန်သည်ကျယ်သည်ဆိုယုံမျှဖြစ်တော်လဲခဏအကြာတွင်မူကျွန်တော်တို့နားမခံနိုင်လောက်အောင်ပင်ဖြစ်၍လာတော့သည်ထိုအချိန်၌ကိုကြီးကျိတ်ကအင်းဒီလိုဆိုတော့တခါတုန်းကအဖြစ်ပြက်လေးတစ်ခုကိုပြေးတရိယာသေးတဲ့ဟေးဟုကျေလောင်စွာနေတန်းချီလိုက်ရာကျွန်တော်တို့အားလုံးသူ့ထံတိုးတည်တဲ့တိုးကတ်သွားကြတော့သည်ကိုကြီးကျိတ်သည်ဦးအောင်မိုးတို့ဘက်သို့တစ်ချက်လှမ်းကြည့်လိုက်ပြီးနောက်တို့ငယ်ငယ်ကအိမ်နီးချင်းအဖွားကြီးတယောက်ရဲ့အာသုဘမှာညဘက်အခုလိုလူစီချိန်ပေါ့အရက်ထဲကလူကြီးတွေတရားအကြောင်းညင်းကောင်းနေကြတော့ဘုံဆိုကိုဆန်အေးဆိုတဲ့လူကြီးကအောက်မလီအလောင်းကြီးလှုပ်နေတယ်လှုပ်နေတယ်လို့អော်ပြီးအိမ်မော်ကစင်းပြေးတာတခါတည်းအိမ်သားတွေရောဧည့်သည်တွေရောသူ့နောက်ကလိုက်ပြီးစင်းပြေးကြတာကွာဘာပြောကောင်းမလဲလဲတဲ့သူကလဲဒူးပြဲတဲ့သူကပြဲပဆိုးကျွတ်တဲ့သူကကျွတ်နဲ့အာသုဘအိမ်နဲ့တော်တော်ကြီးဝေးမှအပြည့်ရကြတယ်နောက်ဆုံးကိုဆန်အေးကြီးကိုဝိုင်းမိကြတော့သူလဲအလောင်းကြီးလှုပ်တာမြင်တာနဲ့စင်းပြေးတာပဲလို့ပြောတယ်ကွာဒါနဲ့အိမ်သားအချို့ကအရေးစွန်ပြီးအခြေအနေကိုအသာသွားကြည့်ရတယ်ဒီတော့လဲအလောင်းကြီးကခြေရလက်ရဘာမှမပြတ်ဘူးဒါနဲ့ရွာသားတွေကိုအချိုးချောင်းပြုတ်ပြပြီးအာသုဘအိမ်ပြန်ခေါ်ယူရတယ်။ဒါပေမဲ့ဒီညအဖို့တော်တော်လူတော့ပြန်မသွားဝင်တော့ဘူး။တရားညင်းတဲ့ဆရာကြီးဆိုရင်လည်းတခါတည်းကြက်ပြောက်ငှက်ပြောက်ပျောက်သွားတာပဲ။အလောင်းကြီးတကယ်လှုပ်မလှုပ်တော့မသိဘူးကွာ။ကိုဆန်အေးကြီးကတော့ဖျားဆူကြိမ်ပြောတာပဲ။ဤသို့ပြောပြီးကိုကြီးကျိတ်သည်လက်ဖေးချမ်းကိုကြိုက်ခနဲတောက်ချလိုက်သည်။ကျွန်တော်တို့မျက်လုံးအစုံကမနီးမဝေးရှိဂရင်ပေါ်၌တင်ထားသည့်ကိုဘိုးတိုက်ကြီးစီတို့မတိမတာရောက်သွားကြသည်ခုနေတော့ကိုဘိုးတိုက်ကြီးအလောင်းများလှုပ်လိုက်ရင်တော့ဤတို့ပင်ကျွန်တော်သည်ရှေ့ဆက်မတွေးဝင်အောင်ဖြစ်သွားလေသည်ဆော့ဆော့ကစူညံနေသောဥအောင်မူတို့အတန်မှာလဲတိတိတတာကြီးပင်တိုးတိုးတိတ်တိတ်ဖြစ်သွားသည်သူတို့အားလှမ်းကြည့်လိုက်သောအခါကျွန်တော်တို့နေတူကိုဘိုးတိုက်ကြီးအလောင်းစီတို့မတိမတာလှမ်းလှမ်းကြည့်နေသည်ကိုတွေ့ရလေ၏ကျွန်တော်နဲ့ကိုကြီးကျိတ်မှာအလွန်ခင်မင်ကြသူများဖြစ်ပေသည်ကျွန်တော်သည်ဂျပန်ခေတ်စစ်ပြေးရင်ကိုကြီးကျိတ်တို့ရွာ၌သုံးမိုးကျော်မြတ်နေထိုင်ခဲ့ဘူးလေသည်ထိုအခါကကျွန်တော်နေသောအိမ်နှင့်ကိုကြီးကျိတ်တို့အိမ်မှာသုံးလေးအိမ်သာခြားသည်ကျွန်တော်လည်းအားအားရှိတိုင်းပင်ကိုကြီးကျိတ်တို့အိမ်သို့အလဲသွားလေရှိသည်ကိုကြီးကျိတ်၏မိမမှာမိုဟင်းကားတဲ့မအေးတင်ကြီးဖြစ်သည်ကိုကြီးကျိတ်ကအိမ်မှာမိုဟင်းကားလုပ်ပေးသည်ကိုမအေးတင်ကြီးကအရက်ထဲလဲ၍ရောင်းနေသည်ကိုကြီးကျိတ်မှာအသားမဲမဲအရက်ပုပုပိမ့်ပိမ့်ပါပါကရုံးပြောင်ပြောင်နဲ့ဖြစ်သည်ကျွန်တော်နှင့်တွေ့စားကအသက်35နှစ်လောက်ပင်ရှိအောင်မည်သို့သောကိုကြီးကျိတ်မှာအရွယ်နှစ်မလိုက်အောင်ရွာထဲတွင်လူသိများသူဖြစ်သည်မောင်ကျိတ်ဟူသောအမည်သည်လူကြီးပိုင်း၌ထင်ရှားသကဲ့သို့ကိုကြီးကျိတ်ဟူသောအမည်မှာလည်းကျွန်တော်တို့လူငယ်ပိုင်းတွင်ထင်ပေါ်လှပေသည်အံပွေနောက်ကျောင်းတို့ကိုလက်တလောပြန်ပြောင်းပြောတတ်သူဖြစ်သဖြင့်ဤမြလူတိများနေသလောမဆိုနိုင်မြည်တိနေရာမြည်သူရှိတွင်မဆိုအံပွေနောက်ကျောင်းတို့ကိုလက်တလောပြန်ပြောင်းပြောတတ်ခြင်းကကိုကြီးကျိတ်၏ဝါသနာပင်သည်တကြိမ်ကလည်းကိုကြီးကျိတ်သည်ရွာဦးကျောင်းမှဆရာတော်ဦးတာသနာအားသူ့ကိုယ်တွေ့အံပွေနောက်ကျောင်းကိုပြောပြခဲ့ဘူးလေသည်ထိုနေ့မှာဝါဆိုလာပြည့်နေ့ဖြစ်သဖြင့်ကိုကြီးကျိတ်နှင့်ကျွန်တော်သည်ဆရာတော်ထံတီလာသွား၍ယူကြသည်တီလာယူသူတို့အထဲတွင်ရွာထဲမှမိန်းမယောက်ျားအချို့လည်းပါသည်တီလာယူပြီးသောအခါဆရာတော်နှင့်ကျွန်တော်တို့
အလာဘာတလာဘာစကားဆိုကြရမှနောက်ဆုံး၌ဆရာတော်ကျောင်းနှင့်မနီးမဝေးရှိကျောင်းအုပ်ပြကြီးတစောင်းစီတို့စကားဦးလှည့်သွားသည်ဆရာတော်ကတကားတို့တကမတို့အဲ့ဒီကျောင်းပေါ်တော့ရောင်လို့မှမတက်လေနဲ့တခါတည်းပြိုကျပြီးဒုက္ခရောက်သွားမယ်ဟုမိန့်ကြသည်ဤတွင်ကျွန်တော်တို့ကိုကြီးကြီးကဒီလိုဆိုတော့တခါတုန်းကအဖြစ်ပြက်ကလေးတစ်ခုကိုပြေးသတိရတယ်ဖရာဟုဆိုလိုက်သည်ကျွန်တော်တို့အားလုံးဒီသူ့ကိုလှမ်းကြည့်လိုက်ကြသည်ဆရာတော်ကမူဘာအဖြစ်ပြက်တော့မောင်ကြီးရဲ့ဟူ၍ပင်လှမ်းမေးလိုက်သည်တပည့်တော်ငငယ်ကပေါ့မျိုးကဦးလေးတယောက်အိမ်အလဲသွားဘူးတယ်ဦးလေးအိမ်နဲ့မျက်နှာချင်းဆိုင်အိမ်မှာတော့ကလားလင်မယားနှစ်ယောက်နေတယ်အဲ့ဒီကလားအိမ်ကမရရဲ့တထက်အိမ်မြင်မယ်ဖရာအမြင့်ကလူနှစ်ယောက်လောက်ရှိတယ်တနေ့တော့အဲ့ဒီအိမ်ကမိမလှုပ်တဲ့ကလမဝဝကြီးရေချိုးနေတော့ဝုံကနေဆိုရေချိုးကန်ကြီးပြိုကျပါလေရောဘာပြောကောင်းမလဲဖေရေအိုးတွေရောကလမကြီးရောအောက်ကိုဒလိန်ခောက်ခွေကျလာလိုက်တာဒါနဲ့အိမ်နီးချင်းတွေကကဲရအောင်ဆိုပြီးကမန်းကရန်ပြေးသွားလေရောလာလာကလမကြီးကအိမ်ကြီးမရှိလုံကြီးမရှိနဲ့ကိုလုံးတီးတီးဖြစ်ပြီးဝမ်းရမောက်ကြီးဖြစ်နေလိုက်တာငိုအားထက်ရေအားတန်ဖြစ်သွားတာပဲဖေရကိုကြီးကြိတ်သည်ဤသို့ပြောပြီးတဟားဟားရေမောချလိုက်လေသည်ဆရာတော်သည်လည်းအားရပါးရရေလိုက်လိုဟန်ရှိတော်လေအင်ဒရီကိုဆဲကအနှဲငင်မြသာပြုံးတော်မူလိုက်သည်မိမတိုက်မှမူကြိတ်၍ရေမောနေကြသည်ကျွန်တော်တို့ယောက်ျားတိုက်ကတဟားဟားနဲ့အားရပါးရရေချလိုက်ကြပေသည်ကိုကြီးကြီးကအံ့ဩပဲကောင်းလာပါပြီတခါကလည်းညဘက်တွင်ကျွန်တော်သည်အဖော်တဆုနှင့်အတူကင်းဆောင်ရင်းလက်ဖက်ရည်ချမ်းဝိုင်းဖဲကတောက်နေသည်ထိုအခိုက်ကိုကြီးကြီးပေါက်လာသဖြင့်ကျွန်တော်တို့သည်လည်းနေရာပေးကဧကန်ကြသည်ကောင်းလိုက်တဲ့လက်ဖက်ရည်ချမ်းကလေးပြာတောက်လိုက်စမ်းမအောင်ကိုကြီးကြီးဟုဆိုကကျွန်တော်ကလက်ဖက်ရည်တပကံကိုငှဲ့၍ပေးလိုက်သည်ကိုကြီးကြီးသည်လက်ဖက်ရည်ပကံကိုလှမ်းယူရင်းအင်းဒီလိုဆိုတော့လေတခါကအဖြစ်ပြက်ကလေးတစ်ခုကိုပြေးသတိရတယ်ဟေးဟုဆိုလိုက်သည်ဤတွင်အနီးမှကိုမြရာကတိလိုသောဖြင့်ဘာတုံးကိုကြီးကြီးရဲ့ဟုထောက်ခံလိုက်သည်ကိုကြီးကြီးသည်လက်ဖက်ရည်ကိုတကြိုက်တောက်ချပြီးလျင်ငါတို့လူပြိုဘဝကင်းဆောင်တော့ငါပေါ့ကွာဒီလိုပဲကောင်းလိုက်တဲ့လက်ဖက်ရည်ချမ်းကောင်းလိုက်တဲ့လက်ဖက်ရည်ချမ်းဆိုပြီးတောက်လိုက်ကြတာစံတပီဝင်ဒံအိုးကြီးနဲ့အပြည့်တဲထားတဲ့ရေနွေးတို့ဟာအကုန်လုံးချောသွားတာပဲဒါနဲ့ရေနွေးထက်ကြိုးအောင်မယ်လေဆိုပြီးငါတငယ်ချင်းတယောက်ကမီးတိုင်ကင်ပြပြီးငါကရေထက်ထက်မယ်လေလို့ရောဒံအိုးထဲမှာမဲမဲကြီးတစ်ခုဘောလောဘောလောနဲ့ဖြစ်နေတာတွေ့ရတယ်ကွဒီတော့တို့လဲမတင်ငါဖြစ်လာတာနဲ့မီးတိုင်နဲ့တေးတေးချာချာကတ်လဲကြည့်ရောလာလာဖက်ပြုတ်ကြီးတကောင်ဘဲအချိန်နဲ့ကဘလို့အထဲရောက်ပြီးအပြုတ်ခံနေရလဲမသိပါဘူးကွာတခါတည်းပွာပြီးတည်နေလိုက်တာတို့လဲအဲ့ဒီဖက်ပြုတ်ကြီးကိုအကုန်တောက်ပြီးမှတိရတာလေတွေးလိုက်တိုင်းအန်ဂျင်သေးရကွာဟုပြောပြလေသည်ထိုအခါလက်ဖက်ရည်ချမ်းကိုမြင်းရည်ရှက်ရည်တောက်နေကြတော့ကျွန်တော်တို့လူစုသည်နောက်ထပ်တောက်ရမည်ကိုယွန်းတလို့ဖြစ်သွားသည်ကျွန်တော်၏အဖော်ကိုမျက်လာကြီးကမူစိတ်မလုံးဟန်ဖြင့်အနီးရှိရေနွေးအုပ်ကိုတွားရည်ပင်ဖွင့်ကြည့်လိုက်သေးသည်ထိုအထဲ၌ဘာမှမတွေ့တော့ပါသေးသည်တခါကမူကိုကြီးကြီးသည်အံ့ပွဲနောက်ကျောင်းအပြောကောင်းသဖြင့်မအေးတင်ကြီးနှင့်တက်ပွဲပင်ကျင်းပခဲ့ရသေးသည်တညက်နေတွင်ကျွန်တော်သည်ပြင်းပြင်းရှိသည်နှင့်ကိုကြီးကြီးတို့အိမ်စီတို့အလဲသွားလေသည်ခါတိုင်းအိမ်ရှိကုပစ်တွင်ကိုကြီးကြီးနှင့်တွေ့မြဲဖြစ်တော်လဲထိုနေ့အဖို့မူမတွေ့ရမအေးတင်ကြီးတယောက်ထဲသာနှက်ခမ်းကြီးဆူ၍ထိုင်နေသည်ကိုတွေ့ရသည်ဘယ်နဲ့မအေးတင်ကြီးဘာဖြစ်နေတော့ကိုကြီးကြီးတယောက်ကမမြင်ပါလားဟုကျွန်တော်ကမေးလိုက်သည်ဟာမင်းကိုကြီးကြီးအကြောင်းတော့မမေးပါနဲ့ငါနဲ့အခုပဲရန်ဖြစ်ပြီးတက်ကြရသေးတယ်အင်မတန်ဆိုးတဲ့လူကြီးကွယ်ဟုမအေးတင်ကြီးကပြန်ပြောသည်ဟောဗျာရန်ဖြစ်ပြီးတက်ကြတယ်ဟုတ်လားဗာမြန်ဖြစ်ကြလို့တော့ပြောစမ်းမအောင်ဗျဟု၍ကျွန်တော်ကအံ့ဩစွာဖြင့်ထက်၍မေးသည်ဤတွင်မအေးတင်ကြီးကဒီပင်ဘယ်နေရာမှာဘာပြောပြောငါစိတ်မဆိုးပါဘူးအခုတော့မင်းအကိုကြီးကြီးကထမင်းစားနေတုန်းတွေ့ကြရတယ်ပြောတတ်တယ်ကွာကောင်းသေးရဲ့လားငါကသူထမင်းမြေမြေစားပါစေဆိုပြီးချင်းမောင်ဟင်းနဲ့ငပိတောင်းလေးလှုပ်ထားတယ်အဲ့ဒါစားရင်ကငပိတောင်းကိုစိုက်ကြည့်ပြီးအင်းဒီလိုဆိုတော့တခါတုန်းကအဖြစ်ပြက်ကလေးပြေးသတိရသေးတယ်ဟေးဆိုပြီးသူလေထိုးသားနဲ့လှုပ်ခဲတုန်းကအဖြစ်ပြက်ကိုပြောပြတယ်အစကတော့ငါကလည်းအကောင်းမှတ်ပြီးနားထောင်နေသေးတယ်နောက်မှညစ်ပတ်လိုက်တာကွာမပြောပါနဲ့တော့ထွီးဘလုံးမြန်းပြောလို့တော့မအေးတင်ကြီးရဲ့ပြောပြစမ်းမအောင်ဟုကျွန်တော်ကလည်းသိကျင်သောဖြင့်အတင်းမေးကြည့်သည်ထိုအခါမအေးတင်ကြီးကကွယ်
သူ့လေထိုးလိုက်တော့ငါတဲ့တနေ့ထမင်းစားဖို့ပြင်နေတော့သူ့အဖော်ကိုဆန်ကေးဆိုတဲ့လေထိုးသားတစ်ယောက်ကလေဦးမှာငပိထောင်းနေတဲ့အဲ့လိုထောင်းနေတော့ရုတ်တရက်ငပိတောင်းကဂျပွေးမှာကတ်ပါပြီဂျပွေးအမလိုက်မှာရေထဲကျသွားတယ်တဲ့ဒီတော့ကိုဆန်ကေးကဘာရမလဲကွာငါလက်ကလွတ်နိုင်ယူလာလို့ကြင်ရင်ရေထဲကျသွားတဲ့ငပိတုံးကိုဆက်ဆူပြန်ကောက်ဆဲပြီးပြန်ထောင်းလိုက်တဲ့ဒါပေမဲ့ငပိကထောင်းရင်ထောင်းရင်နဲ့မစင်စောနန်းလာတာကလားနောက်ဆုံးတော့နန်းလွန်းအားကြီးတာနဲ့ငပိတောင်းကိုတင်ကာမကင်းဖြစ်လာပြီးတေးသေးချာချာကြီးလိုက်တဲ့ဒီတော့မှလာလာရေထဲကပြန်ကောက်တာကျသွားတဲ့ငပိတောင်းမဟုတ်ပဲရေထဲမျောနေတဲ့မစင်နှုံးကြီးဆိုပဲတခါတည်းကိုဆန်ကေးလဲစိတ်ဆိုးဆိုးနဲ့ငရုတ်ဆုံးရောဂျပွေရောရေထဲကန်ချလိုက်တဲ့ဟောထွီစာရင်တောက်ရင်ကွာသူ့မို့ပြောတတ်တယ်ဒါနဲ့ငါလဲစိတ်ဆိုးပြီးရန်တွေးတော့စကားများကြပြီးထတတ်တဲ့အထိဖြစ်သွားတာပေါ့ဤတွင်ကျွန်တော်မှဖြစ်မှဖြစ်ရပါလေဟုဆိုရင်အိန္ဒြေမစင်နိုင်မဲရေမောမိလေသည်ထို့အခိုက်အဲလင်မယားတက်ကြတယ်ဆိုလို့တခါတုန်းကအဖြစ်ပြက်ကလေးတစ်ခုပြေးသတိရတယ်ဟေးဟုသောကိုကြီးကြီးစကားတန်ကိုကြားရသည်မရှိမနှောင်းပင်အိမ်နောက်ဖေးဘက်မှပြုံးဖြဲဖြဲနဲ့ထွက်လာသောကိုကြီးကြီးကိုတွေ့ရလေသည်မအေးတင်သည်ကိုကြီးကျိတ်ကိုတစ်ချက်မျက်စောင်းထိုးကြည့်လိုက်ပြီးနောက်ကြောခန့်၍နေလိုက်သည်ကိုကြီးကျိတ်ကအပြုံးမပြတ်ကျွန်တော်၏အနီးတွင်ဝင်ရောက်ထိုင်ကတို့ငငယ်တုန်းကပေါ့အရက်ထဲမှာတကြီးလင်မယားရံဖြစ်ပြီးတက်လိုက်ကြတာကွာတရက်လုံးစူညံနေတာပဲဒါနဲ့ကြာတော့အိမ်နီးချင်းပါတွေကတကြီးတော့လက်လွန်ကုန်တော့မှာပဲဆိုပြီးဖြန်ဖို့ဝိုင်းသွားကြတယ်တို့စိတ်ထဲမှာတော့ခုလောက်ရှိရင်တကြီးကတော့အသက်မှရှိပါဦးမလားဆိုပြီးတထိတ်ထိတ်ဖြစ်နေကြတာပေါ့ဒါနဲ့အိမ်မော်ကမန်းကရန်လဲတက်သွားရောလလာသူတို့ထင်တယ်လို့တကြီးကတော့ဒုက္ခမရောက်ပဲတကြီးသာအောက်ကပြပြီးတကြီးကတော့ရဲ့အထောင်းအထုကိုခံနေရဆိုပဲဒါနဲ့တချို့ကတကြီးကတော့ကိုစွဲတချို့ကလည်းတကြီးကိုစွဲထူလောက်ရတာပေါ့လေအဲ့ဒီတော့တကြီးကပစိုးကိုပြင်ဝင်လိုက်ပြီးတကြီးကတော့ကိုကဲမှတ်ကရောဆိုပြီးသူကအနိုင်ရတဲ့ဟန်နဲ့လှမ်းကျိန်လိုက်တဲ့အဲ့ဒီအချိန်မှာသူ့နှာခေါင်းလဲသွေးတွေထွက်လို့ဆိုပဲဖြံရတဲ့လူတွေဆိုတာကွာရေကျင်လိုက်တာမနှဲကိုအောင်ထားရတဲ့ကိုကြီးထိတ်ရေ၍မဆုံးမီကျွန်တော်လဲလိုက်၍အာပတရရေမုံးမီလေသည်မအေးတင်ကြီးမှလဲနှာခမ်းဆူရမှရေကျင်လာသဖြင့်နောက်ဘေးဘက်သို့ထသွားလေသည်တက်လဲတက်နိုင်သည့်ကိုကြီးကျိတ်ပါတကားယခုအခါကျွန်တော်သည်ကိုကြီးကျိတ်နှင့်ခွဲခွာလာရသည်မှာကာလအတန်ကြာခဲ့ပေပြီကျွန်တော်သည်မကြာပင်ကိုကြီးကျိတ်ကိုသတိရမိသည်သူ့ကိုသတိရမိတိုင်းလဲအင်းဒီလိုဆိုတော့လဲတခါတုန်းကအဖြစ်ပြက်ကလေးတစ်ခုကိုပြေးသတိရသေးတယ်ဟေးဟူသောသူ၏လက်သုံးနီးတန်းစကားကလေးကိုပါသတိရမိလေသတည်း